မြမအစိုးရကရေးဆွဲနေတဲ့ရုပ်တံလွှင့်ဥပဒေပေါ်ထွက်လာတဲ့အခါလက်ရှိရုပ်တံလွှင့်ကုမ္ပဏီတွေအနေနဲ့လိုင်စင်ပြန်ရှောက်မှသာလုပ်ကိုင်ခွင့်ရှိမယ်လို့မြမရုပ်မြင်သံကြားညွှန်ကြားရေးမှူးချုပ်ကစက်တင်ဘာ30ရက်နေ့မှာပြောဆိုလိုက်ပါတယ်။စစ်အစိုးရလက်ထက်ပြန်ကြားရေးဝန်ကြီးဌာနနဲ့ကန်ထရိုက်စာချုပ်ချုပ်ဆိုပြီးလုပ်ကိုင်နေကြတဲ့ရုပ်တံလိုင်းတွေရဲ့စာချုပ်ကိုတက်တန်းတိုးမှာမဟုတ်ပဲရုပ်တံလွှင့်ကောင်စီကိုလိုင်စင်ရရှိဖို့အတွက်တင်တာလျှောက်ရမှာလို့ဥတင်ဆွေကဆိုပါတယ်။ဒီဥပဒေမှာလည်းပြန်ပြီးလျှောက်ပါမလျှောက်ပါနဲ့ဘာမှမဟုတ်ပါဘူး။အဓိကဥပဒေတော့ရတော့ကျွန်တော်တို့က register တော့လုပ်ဖို့လုပ်မှာပဲ။ register လုပ်မှသာရင်ဒီ license လျှောက်ပြီးမှ license ကိုရမှသာရင်တော့ဆက်လုပ်ခွင့်ရှိမယ်ဆိုတော့ဒါဥပဒေရတော့တရားပေါ်ဖြစ်လာမှာပေါ့နော်။ကျွန်တော်မြင်တာကတော့အခုအချိန်မှာဒီ broadcast တော့ပေါ်လာရင်တော့အားလုံးက license လျှောက်ထားမယ်။license ရကျွန်တော်တို့ပြန်ပြီးတော့ license မှာခုပြမှာပဲ license ရလဲကျွန်တော်တို့ဒီမှာပါပါတယ် National Broadcasting Council က recommendation ပေးရမယ်ဒါမှသာကျွန်တော်တို့ကဟိုက BDA ပေါ့နော် Broadcast Development Authority ကဒါဆက်ပြီးတော့ပေးမယ်ပေါ့နော်မြန်မာနိုင်ငံမှာရုပ်သံလွှင့်မီဒီယာနဲ့ပတ်သက်တဲ့ဥပဒေပြဋ္ဌာန်းမှုချင်းမရှိတာကြောင့်လက်ရှိစာနယ်ဇင်းကောင်စီဟာပုံနှိပ်မီဒီယာအတွက်တည်ထောင်ဖြစ်တာမို့ပြန်ကြားရေးဝန်ကြီးဌာနကတီးကြားရေးဆွဲရတာဖြစ်တယ်လို့အင်းရလေးဟိုတယ်မှာကျင်းပတဲ့ရုပ်တံလွှင့်ဥပဒေကြမ်းဆိုင်ရာအလုပ်ရုံဆွေးနွေးပွဲမှာပြောဆိုခဲ့ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကတကယ်တမ်းရုပ်တံထုတ်လွှင့်ခြင်းဆိုတာကိုကျွန်တော်နိုင်ငံမှာတခါမှအထိပယ်ဖွင့်ကန့်ခြင်းလည်းမရှိဘူး။နောက်တစ်ခါကျတော့ရှင်ရေးဆွဲထားတဲ့ဥပဒေလည်းမရှိဘူး။ဒါကြောင့်လက်ရှိဒီနေ့ကျွန်တော်တို့ရှင်းပြမယ် draft ပေါ့နော်ဥပဒေကြမ်းဟာအမှန်တကယ်နိုင်ငံအတွက်လိုအပ်လို့ကျွန်တော်တို့ရေးဆွဲခြင်းဖြစ်ပါတယ်။ Press Council ရဲ့သဘောကတော့ကျွန်တော်တို့ဒါအခုတော့နော်ဒီ Press Council နဲ့ Media Council ဆိုပြီးတော့ကျွန်တော်တို့ခံယူထားရှိပါတယ်။အဲ့မဲ့ press council ရဲ့သဘောဒီကျွန်တော်တို့ကတကယ်တော့ဒီ printing media တွေပေါ့နော်ဒီဟာတွေကိုအဓိကထားတဲ့ council ဖြစ်ပါတယ်တကယ်ကတော့ကျွန်တော်စရွယ်တော့လည်းဒီတိုင်းပါမယ်ဒါပေမဲ့နောက်ပိုင်းမှာတော့ media council ဆိုပြီးလုပ်ဖို့ရွယ်ပါတယ်သို့တော့เนาะ media council တစ်ခုအနေနဲ့ဆွဲထားတဲ့ media law ဒီတရားဖြစ်မှာဖြစ်တယ်လို့ကျွန်တော်ဒီဘက်က broadcasting law ဆိုတာဟာရုပ်သံထုတ်လွှင့်ခြင်းအတွက်တရားဖြစ်မှာဖြစ်ပါတယ်လာမယ့်အော်တိုဘာလအတွင်းလွှတ်တော်ကိုတင်သွင်းဖို့ရှိတယ်ဒီရုပ်တံလွှင့်ဥပဒေကြမ်းဟာရှေ့နေချုပ်ယုံကိုပေးပို့ထားပြီးဖြစ်ပြီး UNESCO မြန်မာနဲ့ပူးပေါင်းကရေးဆွဲထားတာလို့ဆိုပါတယ်။အစိုးရကရေးဆွဲတဲ့ဒီဥပဒေကြမ်းအရာရုပ်တံလွှင့်ကောင်စီတည်ထောင်ထူထောင်မှာဖြစ်တယ်လို့အစိုးရပိုင်ရုပ်တံလွှင့်လုပ်ငန်းတွေကိုအများပြည်သူဝန်ဆောင်မှုမီဒီယာ PSM အဖြစ်သတ်မှတ်ထားပါတယ်။ပြန်ကြားရေးဝန်ကြီးဌာနကအများပြည်သူဝန်ဆောင်မှုမီဒီယာကောင်စီရုပ်တံလွှင့်ကောင်စီရုပ်ရှင်ကောင်စီဂီတကောင်စီစသဖြင့်ကောင်စီတွေအများကြီးထူထောင်ပြီးမီဒီယာလုပ်ငန်းတွေကိုကြီးကြပ်ဖို့ကြိုးစားနေကစာနယ်ဇင်းကောင်စီယာယီရဲ့သတင်းမီဒီယာဥပဒေကြမ်းအရပေါ်ထွက်လာတဲ့သတင်းမီဒီယာကောင်စီဟာမီဒီယာလုပ်ငန်းအားလုံးရဲ့ကောင်စီအဖြစ်လက်မခံဘူးလို့ဆိုပါတယ်